ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးသွားမှာမယ်။အမေရိကန်နဲ့ရုရှားနိုင်ငံတို့ဟာ New Start လို့ခေါ်တဲ့နှစ်နိုင်ငံပြူဟာမြောက်လက်နက်လျှော့ချရေးသဘောတူညီစာချုပ်ကနေသတ်မှတ်ထားတဲ့ကန့်သတ်ချက်တွေနဲ့အညီလိုက်နာဆောင်ရွက်တဲ့အနေနဲ့ဒီကနေ့မှာတွေ့ဆုံကြဖို့ရှိနေပါတယ်။အမေရိကန်နဲ့ရုရှားဆွေးရတို့ကြားသဘောထားကွဲလွဲမှုတွေပိုကျေပြက်လာနေပေမဲ့လည်း Nuclear စောင့်ကြည့်ရေးနဲ့စစ်စစ်အတီးပြူရေးကိစ္စတွေမှာဆက်ပြီးတော့ပူးပေါင်းဆောင်ရွက်နေကြတယ်လို့ကြွမ်းကျင်သူတွေကပြောပါတယ်။စင်ဒီစိနိုင်ငံသားရေးဝန်ကြီးဌာနကလည်းသတင်းပေးပို့ထားတာကိုတော့ကိုရနန်ကပြောပြပေးပါလိမ့်မယ်ရှင်။ဒီနေ့တလင်းအောင်နေ့ဟာဆိုရင် American နဲ့ Russia တို့ကြား New Start လို့ခေါ်တဲ့နှစ်နိုင်ငံဗျူဟာမြောက်လက်နက်လျှော့ချရေးစာချုပ်ချုပ်ဆိုတဲ့ရှင်းနှစ်မြောက်နှစ်ပတ်လည်နေ့ဖြစ်ပါတယ်။ဒီစာချုပ်ကိုတော့အရင် American သမ္မတဟောင် Barack Obama နဲ့ Russia သမ္မတဟောင် Vladimir Putin တို့က Czech နိုင်ငံ Prague မြို့မှာလက်မှတ်ထိုးခဲ့ကြတာပါ။ဒီကနေ့ကတော့နှစ်နိုင်ငံလုံးအတွက်ဒီစာချုပ်ကနေသတ်မှတ်ပြထမ်းထားတဲ့ကန့်သတ်ချက်တွေတိုင်လိုက်နာဆောင်ရွက်ဖို့နောက်ဆုံးသတ်မှတ်ရလည်းဖြစ်ပါတယ်။အဲကန်တချက်တွေထဲမှာနျူကလ িয়ার ဒုံးကြီးထိပ်ဖူးနဲ့ကမ္ဘာတစ်ပေါင်းမှာတက်ပြန့်ချထားတဲ့တိုက်ချင်းပစ်ပဲထိန်ဒုံးကြီးတွေပါဝင်ဗျူဟာမြောက်လက်နက်တွေကိုရှော့ချသွားဖို့ဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးနှစ်ဖက်စလုံးမှာသတင်းကောင်းတွေရှိတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရ Heather Nauert ကပြောပါတယ်။ The United States has met the American ပြည်ထောင်စုအနေနဲ့ New Start သဘောတူစာချုပ်ရဲ့အဓိကကျတဲ့တမချက်တွေကို2019ဩဂုတ်လမှာပြည့်မီခဲ့ပါတယ်။ကျမတို့အခုချိန်မှာအကဲဖြတ်ကြည့်ရသလောက်လဲရုရှားနိုင်ငံကလည်းအဲ့ဒီသတ်မှတ်ချက်တွေကိုပြည့်မီအောင်လုပ်တဲ့နေရာမှာတိုးတက်မှုတွေရှိလာပါတယ်။ရုရှားအစိုးရအနေနဲ့အဲ့ဒီသတ်မှတ်ချက်တွေကိုပြည့်မီအောင်လုပ်နိုင်မယ်လို့ယုံကြည်ပါတယ်။ဒီသဘောတူစာချုပ်ရနှစ်ဖက်စလုံးအနေနဲ့နည်းနည်းတစ်ခါဒုံးကြီးထိပ်ဖူးတွေနဲ့အဲ့ဒီဒုံးကြီးထိပ်ဖူးတွေကိုပို့ဆောင်ပေးမဲ့ကားရည်အတွက်တည်းရဲ့သတင်းချက်လက်တွေကိုဖလှယ်ကြဖို့တစ်ဖက်နဲ့တစ်ဖက်စာချုပ်ထဲမှာပါတဲ့အတိုင်းဘယ်လောက်ထိလိုက်နာဆောင်ရွက်မှုရှိရဆိုတာကိုကွင်းစင်လေးလာစစ်ဆေးခွင့်ပြုဖို့တွေပေါင်းပါတယ်။ကွင်းစင်းပြီးတော့စုံစမ်းစစ်ဆေးခွင့်ပေးတဲ့အတွက်နှစ်ဖက်ကြားမှာယုံကြည်မှုတွေဖြစ်ပေါ်စေတယ်လို့နိုင်ငံတကာမဟာဗျူဟာလေ့လာရေးဌာနကအကဲခတ် Olga Olika ကပြောပါတယ် It limits your incentives to try to cheat and it gives everyone ဒီချက်ကတစ်ဖက်နဲ့တစ်ဖက်လိမ်မို့မကြိုးစားစေတယ်လို့တစ်ဖက်နဲ့တစ်ဖက်တွဲဆုံဖို့အတွက်အခွင့်အရေးပေးပါတယ်ဒါအပြင်အားလုံးသဘောတူထားတဲ့စာချုပ်မှာပါတဲ့အတိုင်းလိုက်နာခြင်းရှိမရှိစီစဉ်အတည်ပြုချက်အပေါ်မူတည်ပြီးဆက်ဆံရေးအမှန်တကယ်တည်ဆောက်ဖို့အခွင့်အရေးကိုလည်းအားလုံးကိုပေးပါတယ်အမေရိကန်သမ္မတဒေါနယ်ထရမ့်ကတော့နျူကလ িয়ার လက်နက်တွေအပေါ်မှာသူ့ရဲ့ချင်းကပ်မှုနဲ့ပတ်သက်ပြီးတော့သူ့ရဲ့နိုင်ငံတော်အခြေပြမိန့်ခေါ်အတွက်မှာအခုလိုပြောကြားခဲ့ပါတယ် We must modernize and rebuild our nuclear arsenal ကျွန်တော်တို့အနေနဲ့နျူကလ িয়ার လက်နက်တွေကိုခင်ဗျအောင်ပြန်လည်တည်ဆောက်အောင်မှာဖြစ်ပါတယ်ဒါတော့မှအသုံးမပြုရဖို့တော့မျှော်လင့်ပါတယ်ဒါပေမဲ့နျူကလ িয়ার လက်နက်တွေအားကောင်းအောင်လုပ်ဆောင်မယ်ဆိုရင်ကျူးကျော်ရန်စားမှုတွေကိုဟန်တားနိုင်မှာဖြစ်ပါတယ်အနာဂတ်အချိန်ချိန်မှာတော့ကမ္ဘာနိုင်ငံတွေအားလုံးစုပြီးသူတို့ရဲ့နျူကလ িয়ার လက်နက်တွေအားလုံးကိုဖျက်သိမ်းပြစ်တဲ့အချိန်ရောက်လာမယ်လို့မျှော်လင့်ပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီအချိန်ကိုတော့မရောက်သေးပါဘူးAmerican သမ္မတ Trump နဲ့ Russia သမ္မတ Putin တို့ကြားမှာဆက်ဆံရေးကောင်းမွန်တယ်ဆိုရင်ပဲလေနိုင်ငံကြားမှာကိစ္စရဲ့အထောက်အပံ့များကိုသဘောတူညီမှုမရှိခဲ့ဘူးလို့အကဲခတ် Olga Olika ကပြောပါတယ် I think that the United States and Russia American နဲ့ Russia ကြားမှာသဘောမတူတဲ့ကိစ္စရဲ့အတော်များများရှိပြီးတော့တစ်ခုနဲ့တစ်ခုမတူညီတဲ့အကျိုးစီးပွားတွေရှိနေကြတယ်လို့ကျွန်မထင်ပါတယ်။ဒါကဘာလဲဆိုတော့ကျွန်မတို့ကြားကသဘောမတူညီမှုတွေတိုးမလာအောင်ကျွန်မတို့အနေနဲ့တေချာလှုပ်သွားဖို့လိုအပ်ပြီးတော့တကယ်လို့အခြေအနေတွေဆိုးလာရင်လည်းကမ္ဘာကြီးကိုတိထက်ပို့ပြီးအနေရမဖြစ်အောင်ထိန်းထားဖို့လိုပါတယ်။ကမ္ဘာပေါ်ကနျူကလ িয়ার လက်နက်65ရာခိုင်နှုန်းဟာ American နဲ့ Russia နိုင်ငံတွေမှာရှိတာကြောင့်ဒီ New Start သဘောတူစာချုပ်ကကမ္ဘာလုံးဆိုင်ရာလုံခြုံရေးမှာအဓိကဖြစ်တယ်လို့ Olika ကပြောပါတယ်ခင်ဗျာ။